share တဲ့အခါမှာဒီလိုစာကြည့်ပေါ်နေတာမျိုးကိုအခုချိန်ဒီထားနေကြတော့မလားဂျူးခုလုပ်ပြမှာကတော့အခုလိုမျိုး error share တဲ့အခါမှာကိုယ့်ရဲ့ပုံလှလှလေးတွေထားလို့ရနေပြီဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်ရှင်ပထမဦးဆုံးဖုန်းခေါ်တဲ့ဝင်လိုက်ပါဖုန်းခေါ်ရဲ့ဘေးမှာရှိတဲ့ contact ဆိုတာလေးတွေကိုထပ်ဝင်ပြီးသွားရင်အပေါ်ဆုံးမှာရှိတဲ့ my cat ဆိုတာလေးတွေကိုထပ်ဝင်ပေးပါရှင်ဒီနေရာမှာညာဘက်ထောင်အပေါ်မှာရှိတဲ့ edit ဆိုတာလေးတွေကိုထပ်ဝင်ပေးမယ်ဒီလိုမျိုးဖြစ်ပြီဆိုရင်တော့ကိုယ့်ရဲ့ပုံလှလှလေးတွေထည့်ဖို့အတွက် photo တွေကိုသွားရပါမယ်ရှင်photo ထဲရောက်ပြီဆိုရင်ကိုထားခြင်းနဲ့ကိုယ့်ရဲ့ပုံလှလှလေးကိုရွေးပြီး choose လေးကိုနှိပ်အမှန်ချင်းလေးကိုနှိပ်ပြီးရွေးပေးလိုက်မယ်ဆိုရင်တော့ကိုယ့်ရဲ့ပုံလှလှလေးနဲ့အဲ့တော့ share လို့ရသွားပါပြီရှင်ဂျူးရိုဆိုင်လေးရဲ့ official page follower ဆိုရင် follower 2သိန်းနီးပါးရှိပြီးတော့ iPhone 11မှာ70 Pro Max အထိဝယ်ယူအားပေးနိုင်ပါတယ်ရှင်ဂျူးရိုရဲ့ဆိုင်လေးစာလေးကတော့ရန်ကုန်ကမာရွတ်မြို့နယ်လှဲတဲ့စစ်တာနဲ့မျက်နှာချင်းဆိုင်လှဲတဲ့တက်လန်လေးထဲမှာ i2 mobile ဆိုပြီးတော့ဖွင့်လှစ်ပေးထားပါတယ်ရှင်နောက်ထပ်ဗီဒီယိုတွေကိုလည်းမျှဝေပေးသွားမှာဖြစ်လို့ဂျူးရိုရဲ့ page လေးကို like and follow လေးလုပ်ခဲ့ဖို့မမေ့နဲ့နော်